မင်္ဂလာပါရှင်။တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာရွေးကောက်ပွဲတွေကျင်းပဖို့အလားအလာဘယ်လောက်ထိရှိပါသလဲ။တပ်မတော်ကပြင်ဆင်ချက်တင်လိုက်လို့တရားရုံးပြန်တက်နေရတဲ့ကင်းဒီတောင်တူတွေကတော့ကိုဗစ်ကာလမှာအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်။တနင်္လာရီတိုင်းကကန်ချီရီနဲ့ကျွန်းတွေကိုစီးပွားရေးလုပ်ငန်းအတွက်အလွယ်တကူချမှတ်ပေးဖို့ဒေသခံတွေကတိုင်းဒေသကြီးအစိုးရကိုတောင်းဆိုလိုက်ပါတယ်။ရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာလိုက်ပါပြီ။တိုက်ပွဲပြင်းထန်နေတဲ့ရခိုင်ဒေသမှာတော့ရွေးကောက်ပွဲဖြစ်လာနိုင်ခြေဘယ်လောက်ထိရှိမယ်ဆိုတာမသေချာသေးပါဘူး။ရခိုင်မှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်ဒေသမတူညီမှုတွေနဲ့အုပ်စုရေးရန်တရားတွေပြက်ပြားနေရကြောင်းရခိုင်မှာရွေးကောက်ပွဲဖြစ်လာဖို့မသေချာဘူးလို့လည်းနိုင်ငံရေးပါတီတချို့ကသုံးသပ်နေကြပါတယ်။ပြည်내အစိုးရရဲ့လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးကတော့ရခိုင်မှာရွေးကောက်ပွဲဖြစ်နိုင်ဖို့အတွက်ပြည်내အစိုးရအနေနဲ့အစင်တက်လှုပ်ထားပြီးရွေးကောက်ပွဲလုံခြုံရေးအပိုင်းကိုကြာရင်တက်မတော်ကပဲတောင်းဝယ်ယူမယ်လို့ပြောပါတယ်။တက်ပွဲတွေပြင်းထန်နေတဲ့အတွက်ရခိုင်မှာရွေးကောက်ပွဲမကျင်းပနိုင်ဘူးဆိုရင်ရခိုင်လူထုရဲ့ရပိုင်ခွင့်တွေဆုံးရှုံးနစ်နာသွားမယ်လို့ရခိုင်အမျိုးသားပါတီ ANP ဥက္ကဋ္ဌဦးတာထွန်းလာကပြောထားပါတယ်။ဒီတဲ့င်းကိုတော့နရင်ကြရာတင်ဌာနကပေးပို့ထားတာဖြစ်ပါတယ်။ကိုဗစ်စကုကာလာတွင်တက်မတော်ကကရင်နီတောင်တူတွေကိုထပ်မံတရားဆွဲဆိုခြင်းဟာတောင်တူတွေကိုအဖက်ဖက်ကပုံမှုခက်ခဲစေတယ်လို့တိရခံတောင်တူတွေနဲ့ကရင်နီပြည်တောင်တူလေဓမ္မတက်မကအဖက်ကပြောပါရယ်အခုချိန်ဟာကိုဗစ်စကုကက်ယောဂါကာလာဖြစ်တယ်လို့တောင်တူတွေအနေနဲ့မြေသိမ်းခံရလို့စိုက်ပျိုးလုပ်ကင်စားတော့ဆရာနေရာမရှိတဲ့အပြင်ထပ်မံတရားဆွဲဆိုခံရတဲ့အတွက်အတော်လေးကိုအခက်ခဲဖြစ်နေကြတယ်လို့ကရင်နီပြည်တောင်တူလေဓမ္မတက်မကအဖက်ကတာဝန်ရှိသူတဦးကပြောပါရယ်တောင်တူတွေအနေနဲ့သူတို့ကြုံတွေ့နေရတဲ့ခက်ခဲတွေကိုဖြေရှင်းနိုင်ဖို့နေစာအလုပ်တွေကိုဝင်ရောက်လုပ်ကင်နေကြရတယ်လို့ဒီမောဆိုမျိုးနဲ့ဒိုးဆိုရှိကြီးပါကတောင်တူဥပါရယ်ကပြောပါတယ်လိုက်ကော်မျိုးနဲ့ရှိကြီးရတွေကတောင်တူတွေကိုလိုက်ကော်မျိုးနဲ့ခြေဆိုင်တမ်တော်တက်ရင်ဖြစ်တဲ့အာမတာ356နဲ့ခမာယာ253ညာတို့ကပြင်ဆင်ချက်တင်ကထပ်မံတရားဆွဲဆိုထားပြီးဒီမောဆိုမျိုးနဲ့ဒိုးဆိုရှိကြီးရွာကတောင်တူတွေကိုဒီမောဆိုမျိုးနဲ့အခြေဆိုင်အာမတ363ညကပြင်ဆင်ချက်တင်ကထပ်မံတရားဆွဲဆိုထားတယ်လို့သိရပါတယ်။လက်ရှိမှာလွဲကောမျိုးနဲ့ရှိဒေါ်မူကလာဒုံမိုင်လွဲကမှုကြီးရွာတွေကတောင်တူ20ဦးနဲ့ဒီမောဆိုမျိုးနဲ့ဒိုးဆိုရှိကြီးရွာကတောင်တူ6ဦးတို့ကိုအခုလ၂ရက်နေ့နဲ့9ရက်နေ့တို့မှာပဲတက်မတော်ကထပ်မံတရားဆွဲဆိုထားတာဖြစ်ပါတယ်။တမတော်ကပြည်내တရားလွတ်တော်ရုံးမှာပြင်ဆင်ချက်တင်ကထပ်မံတရားဆွဲဆိုမှုကိုရုပ်တင်ပေးဖို့ကရင်နီပြည်တောင်တူလေတမတမကကတောင်းဆိုထားပါတယ်။ဘာရာ၅ခုနဲ့ပြုစုထားတဲ့ပထမဆုံးကရင်အပိဒံစာအုပ်ကိုပြုစုပစ္စည်းတွားပြီးဒီနေ့ဩဂုတ်လမှာစတင်ထွက်ရှိလာတော့မှာဖြစ်ပါတယ်။အင်္ဂလိပ်၊မြန်မာ၊စကောအရှိပိုအနောက်ပိုကရင်ဘာရာတွေပါဝင်မှာဖြစ်တယ်လို့အပိဒံဖြစ်မြောက်ရေးကော်မတီတာဝန်ရှိသူတွေကပြောပါတယ်။ဒီအပိဓာန်ကိုပြုစုခဲ့တာ၃နှစ်နီးပါးကြာခဲ့ပါတယ်။ဖြစ်မြောက်ရေးကော်မတီကကရင်စာပေတိုးတက်ရေးမတူညီတဲ့ကရင်စာပေစကားတွေကိုအပြန့်အလန်သိနာလည်စေရေးအတွက်ရည်ရွယ်ပြီးပြုစုခဲ့တာဖြစ်ပါတယ်။အရင်ကပိုးကရင်အပိဓာန်၊စကောကရင်အပိဓာန်စတာတွေရှိခဲ့ပေမဲ့အခုလိုအားလုံးပါဝင်တဲ့အပိဓာန်မရှိသေးဘူးလို့ကရင်ပူတွဲအပိဓာန်စာအုပ်ဖြစ်မြောက်ရေးဦးဆောင်ပါဝင်သူတဦးဖြစ်တဲ့မန်တင်ဝင်းဦးကပြောပါတယ်။ဒီအပိဓာန်ထဲမှာဝေါ်ဟာရစကလုံးပေါင်း 38,000 ကျော်ပါဝင်မှာဖြစ်ပါတယ်။ဒီသတင်းကိုတော့ကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။တနင်္ထိုင်တိုင်းအတွင်းကျွန်းတွေနဲ့ကမ်းခြေတွေမှာခရီးသွားလုပ်ငန်းအတွက်မြေနေရာလျှောက်ထားခြင်းတွေကိုဒေသခံတွေနဲ့ညှိနှိုင်းခြင်းမရှိဘဲခုမပြုဖို့ဒေသခံတွေနဲ့အရက်ပတ်အဖွဲ့အစည်းတွေကတောင်းဆိုလိုက်ပါတယ်။ဒီသတင်းကိုတော့အာမီယာတင်ဆက်ပေးပါမယ်။တဝဲဒေသအတွင်းမှာရှိတဲ့ကျွန်းတွေနဲ့ကမ်းခြေတွေမှာခီးသွွားလုပ်ငန်းအကောင့်ထဲဖော်ဖို့ဆိုတဲ့အကြောင်းပြချက်နဲ့မြေနေရာလုပ်ပိုင်ခွင့်လျှောက်ထားနေတာတွေကိုတနင်္လာရီတိုင်းဒေသကြီးအစိုးရအနေနဲ့အလွယ်တကူချပေးခြင်းသဘောထားမှတ်ချက်ပေးခြင်းတွေကိုမပြုလုပ်ဘူးနဲ့ဒေသခံတွေရဲ့သဘောထားတွေကိုအလေးထားပေးဖို့အရက်ပတ်အဖွဲ့စည်း16ဖွဲ့နဲ့အတူဒေသခံဌာနရေလုပ်သားတွေကဇူလိုင်လ9ရက်နေ့ကထုတ်ပြန်တောင်းဆိုထားပါတယ်လောလောလတ်လတ်ပဲဒီပြီးခဲ့တဲ့ဒီလအကုန်ပိုင်းမှာပဲဒီတန်တရာကြီးဆိုရအဖွဲ့ကဒီလျှောက်ထားတဲ့မြေနေရာထဲကတခုကိုဒီပြည်ထောင်စုကိုသဘောထားမှတ်ချက်ပေးလိုက်ပါတယ်သဘောထားမှတ်ချက်ပေးတဲ့အချိန်မှာဒီသဘောထားမှတ်ချက်ကို
ဒီတိုင်းသားကြီးလက်ဆက်ဝန်ကြီးကဒါဒီနိုင်ငံတော်အစ်စ်အထူးပြုတ်ဝက်ဖြစ်တာကြောင့်မို့လို့ဒီဟာကိုဒီဒေသခံတွေကိုနဲ့ဒီဘက်ကရှိတဲ့ဒီအရေးကိုဒီအရေးစိတ်ဝင်စားတဲ့သူတွေကိုပေးသီးလို့ဟိုမရတဲ့သဘောဟိုတက်ရောက်စေတဲ့ဒီဖြည့်ချာမှုတွေပြုလုပ်ပါတယ်တိုင်းဒေသကြီးအစိုးရကအရင်နှစ်ကတဝဲခရိုင်လောင်းလုံကျွန်းဆွယ်မှာခီးတွားလုပ်ငန်းအတွက်ဆိုပြီးအထူးလိုအပ်ဟုဆိုကာဒေသခံတွေနဲ့နေရာအရေးစိတ်ဝင်စားသူတွေကိုအသိပေးဖြေကြားခြင်းမရှိဘဲမြေဧကပေါင်းများစွာအပေါ်မှာသဘောထားမှတ်ချက်ပေးခဲ့တယ်လို့ဆိုကြပါတယ်ဇူလိုင်လ9ရက်နေ့ကထုတ်ပြန်တဲ့ထုတ်ပြန်ချက်ထဲမှာတဝဲခရိုင်အတွင်းဧက140ရှိပဲစင်ကျွန်းကို Excellent Fortune Development Group ကုမ္ပဏီကဥဆိုင်မျိုးရဲ့အမည်နဲ့လုတ်ပိုင်ခွင့်လျှောက်ထားမှုအပေါ်တိုင်းအစိုးရအဖွဲ့ကသဘောထားမှတ်ချက်ပေးခြင်းမှာအထူးလိုအပ်ဖြစ်တာကြောင့်ထုတ်ပြောလို့မရဘူးလို့တိုင်းဒေသကြီးအစိုးရအဖွဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဦးမြင့်ဆန်းကပြောကြားချက်ဟာပွင့်လင်းမြင်သာမှုအားနည်းပြီးဒေသခံတောင်သူလေသမားတွေနဲ့ရေလုတ်သားတွေအတွက်စိုးရိမ်ရတဲ့အခြေအနေဖြစ်ကြောင်းရှုမြင်တယ်လို့ပါရှိပါတယ်ဒေသအတွင်းလာရောက်လုပ်ကင်ကြမဲ့ခီးသွွားလုပ်ငန်းယင်းနှိမ့်မြှုပ်နှံမှုတွေဟာပွင့်လင်းမြင်သာမှုမရှိတဲ့အတွက်ကန့်ကွက်နေရတာဖြစ်တယ်လို့လည်းပြောပါတယ်ဆိုတော့ဒီကန့်ကွက်တဲ့ဆိုတဲ့ဥစ္စာကလည်းကျွန်တော်တို့ကဒီကျွန်တော်တို့တနင်္သာရီတိုင်းဒေသကြီးပါတယ်စီးပွားရေးလုပ်ငန်းတွေကိုပိတ်ပင်တဲ့ကြီးရွယ်ချက်နဲ့မဟုတ်ပါဘူးဒီစီးပွားရေးလုပ်ငန်းတွေလုပ်တဲ့အချိန်မှာအိုင်နာအမဲဥပဒေလုံထုံးလုံကြီးဒါစံချိန်စံညွှန်းတွေရှိပါတယ်ဆိုတော့အဲ့ဒီသက်ဆိုင်ရာဒီဥပဒေလုံထုံးလုံကြီးအတိုင်းစံချိန်စံညွှန်းတွေအတိုင်းဒီစီးပွားရေးလုပ်မဲ့လုပ်ငန်းရှင်တွေဘက်ကရောဒီသက်ဆိုင်အစိုးရအဖွဲ့တွေဘက်ကရောဒီဟာကိုဟိုဟိုလိုက်နာပြီးတော့ဆိုလုပ်ဖို့အတွက်ဟိုကျွန်တော်တို့ကရည်ရွယ်တာဖြစ်ပါတယ်ဒီမှာရိုက်တယ်လောင်းလုံမျိုးနဲ့အတွင်းမှာရှိတဲ့ပဲစင်ကျွန်းကြောက်တွင်းကန်းချီဆန်းလန်းကန်းချီအနီးရှိပညစ်ကျွန်းဖိုးဖိုးကြောက်ကန်းချီစတဲ့လောင်းလုံကျွန်းဆွယ်ရှိကန်းချီတွေနဲ့ကျွန်းတွေကိုခီးသွွားလုပ်ငန်းအကြောင်းပြပြီးမြေယာလက်ဥမှုရယူကတနင်္သာရီတိုင်းဒေသကြီးအစိုးရနဲ့ပြည်ထောင်စုအစိုးရစီကိုလျှောက်ထားခြင်းတွေဆောင်ရွက်နေတာတွေကိုထောက်ပြထားကြပါတယ်ကျွန်တော်တို့ဒီပညစ်ချင်းရွာအုပ်စုထဲမှာဆိုလို့ရှိရင်ဒီ Excellent Fortune Company ကနေပြီးတော့လျှောက်ထားတဲ့ကျွန်းတနေရာပါတာပေါ့တိုက်အဲကျွန်းက 17.3 ဧကာရှိတယ်ဒါပေမဲ့အဲကျွန်းကဒီရှမ်းမော်ချင်းရွာရဲ့မျက်နှာစာတက်တက်မှာဒါကဲတပိစာလောက်ပဲဒါပွာဝေးမှာရှိတဲ့နေရာရှိတယ်ဆိုတော့အဲ့ကျုံကမှဆိုလို့ရှိရင်ဒါရှမ်းမော်ရွာရဲ့ဒါလေကာဖြစ်ပါတယ်တကယ်လို့အဲ့ကျုံကမရှိတော့ဘူးဒီလိုအဲ့ကျုံကဒါတိတ်ပင်နေပါလေခိုးလိုက်မယ်ဆိုလို့ရှိရင်ရှမ်းမော်ရွာဆိုတာတိတ်ဆက်လက်ပြီးတော့ရပ်တည်ဖို့မလွယ်တော့ဘူးနောက်တစ်ခုအဲ့ကျုံကဒီရှမ်းမော်ရွာရောပညစ်ကျုံရောပညစ်ချေးရွာလူတွေရောဒါနေစဉ်ဘဝရဲ့အသက်သွေးကြောဆိုလည်းဟုတ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့မှာဒီဂျွာနီနာချုပ်လူတွေကသွားပြီးတော့မှဒါငါးမြတာတို့ပြီးလို့ရှင်ခရုကနန်းရှာပွေတာတို့အဲ့ကျုံးမှာခူအောင်ပြီးတော့မှဒါနောက်ပင်လယ်ထက်ကိုဆက်ပြီးတော့ဒါပိုက်ထွက်ပိုက်ပြစ်ထွက်ရတာတို့ငါးဖန်းထွက်ရတာတို့ဒါတွေကဒါအဓိကနေရာဖြစ်တယ်ဒါကြောင့်မလို့အဲ့ကျုံးကဒီခုနကွန်မြူနတီကိုပေးလိုက်မယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ဒီရှမ်းမော်ရွာနဲ့ပင်းရွာတော့ဒါအတိဒုက္ခရောက်ကြမှာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ပဲဒီရှမ်းမော်ရွာပညင်ရွာဒါဆက်တိုက်ကန့်ကွက်လာကြတာပေါ့နော်ဒီကျောင်းကိုဒီကွန်မြူနီလက်ထက်ကိုထက်မပေးဖို့အတွက်ပေါ့တဝဲဒေသအတွင်းမှာရှိရခြားသောနေရာဒေသတွေမှာအကောင့်ထည့်ဖော်နေကြတဲ့ခီးသွွားလုပ်ငန်းတွေရဲ့အတွေ့အကြုံအရဒေသခံဌာနတိုင်းသားတွေရဲ့နေရာတွေဆုံးရှုံးခြင်းအများပိုင်နေရာတွေဆုံးရှုံးခြင်းမိယိုးဖလာယဉ်ကျေးမှုတွေပျက်စီးခြင်းနဲ့ဒေသခံတွေအတွက်ကန့်သက်နေနိမိတ်တွေဖြစ်ပေါ်လာတဲ့ဖြစ်စဉ်တွေလည်းရှိနေတယ်လို့ဆိုကြပါတယ်သူတို့ရဲ့ဒေတာအတွင်းခီးသွွားလုပ်ငန်းတွေကိုအကောင့်ထည့်ဖို့ဆောင်ရွက်ရမှာရေရှည်တည်တံ့အောင်မြင်ဖို့လုပ်ငန်းအစဉ်အဆက်ကိုဒေတာခန့်ဌာနပြည်သူတွေရဲ့သဘောဆန္ဒတွေပါဝင်မှဖော်ဆောင်သင့်တယ်လို့ပြောဆိုနေကြပါတယ်ရှင်ရှမ်းလူမျိုးတွေမှာရှေ့အစဉ်အဆက်ကတည်းကကိုကုကိုကာကွယ်ဖို့ရှမ်းရိုးရာတိုင်းဆိုပြီးထင်ထင်ရှားရှားရှိခဲ့ပါတယ်။ရှမ်းရိုးရာတိုင်းအစဉ်အလာတွေအကြောင်းကိုတင်ဆက်ထားပါတယ်။မတေတေဖက်လိုင်းနန်ဟော့ရှမ်းရိုးရာတိုင်းပညာကိုသင်ယူရမယ်ဆိုရင်အရင်ဆုံးပွဲတင်ရမယ်။အုံဒီငပြောသည်စံစီတွေပါရမယ်။စံတပြီစီတပုံးနောက်ပြီးတော့တမတ်စီတပြီပန်းလက်ဖက်ဆူကွန်ရွက်ထုံကွန်းသီးတွေပါရမယ်။ဒါကတော့ခုနှစ်ရက်သားသမီးအတွက်ပါ။
ဖျားကုံကိုပူဇော်တာပါဆက်စပ်ခြင်းဒီလိုလက်အနေထားနဲ့ဂါရဝပြုပါတယ်လက်တိဆုတ်တာကဖျားတရားတန်ခါမိဘဆရာကိုဦးထိပ်တာပြီးကာမေတုတူရာမေရိယဒီနှမျိုးကိုမြဲရမယ်ကာယကံဝစီကံမနောကံဆိုတဲ့ဒီကံ၃ပါးနဲ့ဒီ၇မျိုးကိုပြတ်မှားလို့မရဘူးရှေယောအတိုင်းမှာ12ကွယ်10ကွယ်4ကွယ်စသဖြင့်ရှိရအပြင်နာမည်ကိုလည်းလိုင်ရှန့်လိုင်မွန်းဆိုပြီးအမျိုးမျိုးခေါ်ကြတယ်လို့ရှေယောအတိုင်းဆရာတွေကပြောပါတယ်။ဒါပေမဲ့ဒီတိုင်းပညာတွေကိုတင်ယူပြီးတပားတူကိုအနိုင်ကျင့်ဖို့မဟုတ်ပဲကိုကိုကိုခုခံကာကွယ်ဖို့ရာဖြစ်တယ်လို့ပြောပါတယ်။အန်ခါလေးလေးဖန်မာတဲ့ဂျင်းလိုင်းမွန်ကတော့ဒီလိုင်းမွန်နဲ့လိုင်းမွန်နဲ့ကျွန်တော်လေးလာသင်ယူရတာတော့လိုင်းမွန်မှာလိုင်းမွန်မှာ9မျိုးရှိတယ်လိုင်းမွန်လိုင်းချန်လိုင်းရှန့်လိုင်းတန်လိုင်းတန်ကာလိုင်းကူလိုင်းဝန်ဖြစ်ပါတယ်အဲ့ဒီ9မျိုးမှာလက်တိုင်းဒါတိုင်းဒုတ်တိုင်းလည်းဒီဟာတွေပါပဲကျွန်တော်ရဲ့ဆရာကတော့ဆရာဆိုင်ခင်တောင်ရန်ကုန်ကပါချမ်းတိုင်းပညာကိုစိတ်ဝင်စားပြီးမိုးနှဲမျိုးကဝါစုကျောင်းတိုင်းမှာသင်ယူပါတယ်မန်ကောလီခေါ့ချိုင်ကန်လီဟုကန်ရှေယောအတိုင်းအကာကလည်းအသက်ပညာတစ်ခုဖြစ်ပြီးကိုခန္ဓာကျမ်းမာတန်ဆွမ်းစေပါရယ်ရှေယောအတိုင်းခွက်တွေမပြောက်ခွက်တော့အောင်ရှေယောအတိုင်းဆရာတွေကရှမ်းပြည်အတွင်းနေရာတော်တော်များများမှာသင်ကြားပို့ချပေးနေပါရယ်တိုင်းကစားရင်ကြောရီစမ်းထုတ်ရတာကြောင့်ညောင်းညာကိုက်ခဲတာကြီးလည်းမရှိဘူး။ကျမ်းမာကြီးလည်းကောင်းစေတယ်။မိုးနှင်းမြို့လွယ်ဝဲကုန်းလုံးနောက်ပြင်ဦးလွင်ကြောင်မဲမျိုးနောင်ပင်ဝမ်းဟိုင်းမိုးမိတ်တွေမှာလူငယ်တွေကိုပြန်ပြီးတင်ပေးဖို့ပါတယ်ပြောက်ကောဟံတောင်ဒီမုံမြေတွေခရှင်ရရတိုင်ကွက်ဟာလွန်ခဲ့တဲ့10နှစ်လောက်ကထင်ရှားခဲ့ပေမဲ့အခုချိန်မှာတော့လက်ဆင့်ကမ်းတင်ယူတဲ့သူတွေနည်းပါးလာပြီဖြစ်ပါတယ်ဒါအပြင်ဒီကနေ့ခေတ်လူငယ်တွေကလည်းကျွန်းကျင်းချင်းချင်းတက်မြောက်တဲ့အထိမတင်ယူတာကြောင့်ရှင်ရရတိုင်ပညာတွေပျောက်ကွယ်သွားမဲ့အန္တရာယ်နဲ့ကြုံတွေ့နေရတယ်လို့ပြောပါတယ်ဒီတဲ့င်းကိုတော့ရှမ်းတန်တော်စင်တင်ထလာကပေးပို့ထားတာဖြစ်ပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်